မကြာသေးခင်ကဖြစ်ပွားခဲ့တဲ့အိမ်ဖောင်ရေးပြဿနာတစ်ခုကြားမှာဝေဖန်ခံခဲ့ရတဲ့တရုတ်ဆောင်ရွှေပိုးအိမ်ဟာအခုချိန်မှာတော့ဝေဖန်မှုတွေကိုခံနိုင်ရည်ရှိနေပါပြီ။ပရိသတ်ရဲ့အားပေးမှုနဲ့အမှုပညာအလုပ်တွေကိုဆက်လုပ်ဖို့ခွန်အားရှိခဲ့တယ်လို့ပြောခဲ့ပါတယ်။အခက်ခဲဖြစ်တဲ့အချိန်မှာညီမဒီအလုပ်ကိုစမလုပ်ချင်တော့အောင်စိတ်တက်ကြတယ်ပေါ့နော်စိတ်တက်ကြတယ်အားငယ်တယ်ဝမ်းနေတယ်ပေါ့နော်စိတ်ခံစားမှုအမျိုးမျိုးတွေဖြစ်ပါတယ်ဒီလုပ်ကိုမလုပ်တော့ဘူးဆိုတော့စိတ်တုံးချပြီးတော့မလုပ်တော့ငါစီးပွားရေးပဲလုပ်တော့မယ်ဆိုတော့စိတ်မျိုးစုံဖြတ်ချက်မျိုးချလိုက်တယ်ပေါ့နော်ဒါမဲ့တကယ်တမ်းကျတော့ပြဿနာကြီးပြီးသွားတယ်ကိုယ်စိတ်လည်းတည်ငြိမ်သွားတယ်ဆိုတော့အချိန်ကြာလို့ရှိရင်ကိုပြန်တွေးကြည့်လိုက်တာဒီလုပ်ကိုအရင်ချက်တယ်ကိုကိုကိုတက်ပို့ပြီးချက်တယ်ဟောအဲ့တော့ဒီအလုပ်ကိုကိုလုပ်ခဲ့ရတဲ့နှစ်တည်းရှိရဲ့ဟိုပင်ပန်းခဲ့တဲ့အခက်ခဲအများကြီးရှိရဲ့အဲ့ဒါဒီပြဿနာထက်အများကြီးပိုပင်ပန်းတယ်ပေါ့နော်ဒီပြဿနာလေးကအကိုတော့အသေးဖွားလေးပါပဲအများကြီးကိုစူးစမ်းခဲ့ရတဲ့အကြောင်းမဒီအမှုပညာလောက်ကိုကိုဘလို့အခက်ခဲအတားစီဘလောက်ပဲဖြစ်ဖြစ်ကိုနောက်မဆုတ်ချင်ဘူးဟုတ်လားကိုအားပေးပြစ်တတ်တယ်လည်းရှိရဲ့ဟိုတကယ်တမ်းဒီလိုမျိုးဖြစ်လာတဲ့အခါကျမှငါ့ကိုတကယ်အားပေးကြတယ်ငါ့ကိုတကယ်ချစ်ကြတယ်ပြစ်တတ်တယ်ရှိပါလားဆိုတဲ့ဟာမျိုးကိုကိုယ်တိုင်ကြုံတွေ့လိုက်ရတဲ့အချိန်မှာအရင်ကကိုပျော်လဲပျော်ရတယ်အရင်လဲဝမ်းလဲဝမ်းသာရတယ်ပေါ့နော်အဲ့တော့ဒီအားပေးပြစ်တတ်တယ်ကြောင့်ညီမဒီအမှုပြန်လို့ပို့ပြီးဆက်ပြီးစ조사သွားမယ်ညီမအားပေးရပြစ်တတ်တယ်အားမငယ်ရအောင်အားပေးရကြုံနေအောင်ညီမ조사ပြီးတရုတ်ဆောင်သွားမယ်조사ပြီးအလုပ်ကိုပို့လောက်သွားမယ်ပေါ့နော်ဟုတ်ညီမမိဘတွေလည်းညီမကိုဟုတ်ချစ်ရကြုံနေအောင်ညီမကိုဒီအလုပ်တွေလောက်ရကြုံနေအောင်ဟုတ်ညီမလည်းမိဘတွေဟိုစိတ်ချမ်းသာအောင်ပို့ပြီးထားမယ်အမှုပြန်လို့လည်းဆက်လုပ်မယ်စီးပွားရေးလည်းတနိုင်တစ်ပိုင်းလုပ်မယ်ပေါ့နော်ညီမဒီပြဿနာရချစ်တော့မှဟုတ်ညီမအတွက်ကထေကားတလေတခုဖြစ်သွားပါတယ်။ဘာကြောင့်လဲဆိုတော့အရင်ကဆိုရင်တိတ်ပြီလို့မရင်ချက်ဘူး။အခုလိုပြဿနာဖြစ်တဲ့အချိန်မှာမှတပိုးပြီးရင်ချက်လာတယ်။ဝေဖန်မှုကိုလည်းခံနိုင်လာတယ်။အပိတ်မှုကိုလည်းခံနိုင်လာတယ်ပေါ့နော်။အဲ့တော့ဒီအမှုပြန်လို့ကိုဆက်ပြီးလုပ်ကိုလုပ်အောင်။အဲ့ဒါလုပ်ဖို့တော့ပိုးတွန်းအားဖြစ်စေတယ်ပေါ့နော်။ဒီဝေဖန်မှုတွေဖြစ်ဖြစ်ဟိုကိုယ်ကိုတိုက်ခိုက်မှုတွေဖြစ်ဖြစ်အဲ့ဒါကြီးကအကိုအတွက်ပို့ပြီးတော့ဟိုပိုးပြီးရင်ချက်စေတယ်။ပို့ပြီးတော့ဒီအမှုပြန်လို့ကိုပို့ပြီးချစ်စေတယ်ပေါ့နော်။အဲ့ချိန်ကြတော့မှကိုဒီလောက်ကဘယ်လောက်ယူသွမ်းမှန်းဘယ်လောက်ထိချစ်မှန်းဟိုကိုဘယ်လောက်ထိရင်းချက်မှန်းသိခဲ့ရတယ်ပေါ့နော်အဲ့တော့အဲ့လိုပြဿနာကြီးဖြစ်တာလေဟိုကျေးဇူးအများကြီးတင်ပါတယ်လို့ညီမကိုဝေဖန်ကြတဲ့ပရိသတ်တွေကိုကျေးဇူးအများကြီးတင်ပါတယ်လို့